အားလုံးပဲမင်္ဂလာပါရှင်။ Rivalry by Moni's Channel မှာကြိုဆိုလိုက်ပါရစေ။ကျွန်တော်ကတော့အလင်းရိတ်ပါ။အချစ်နဲ့အိမ်မက်စုံမဲ့ရဲ့ဆိုရယ်ဆ ्याम နေပဲရဲ့စာအုပ်လေးကိုဆက်လက်ဖတ်ပြသွားမှာဖြစ်ပါရစေရှင်။အချစ်နဲ့အိမ်မက်စုံမဲ့ရဲ့အပိုင်း၄လမ်းဟာဘယ်ဖြောင့်ဖြူးပါမလဲ။ကျမအစာအုပ်တိုက်ကိုစာမူပြခဲ့တယ်။ရက်အနေငယ်ကြရင်ကြောင်းကြားပေးပါမယ်လို့စာအုပ်တိုက်ကပြန်ပြောခဲ့တယ်။ကျမတိတ်လဲမမျော်လင့်ထားပါမယ်။အနေငယ်တော့မျောလင့်ထားမိတာမှန်ပါပဲဒါပေမဲ့ဒီအချိန်မှာကျမရဲ့ခန္ဓာကိုယ်နဲ့စိတ်ဟာဘယ်တော့မှမရှိဘူးတဲ့ဘာမဆိုရင်ဆိုင်မဲ့စိတ်အနေထားတစ်ခုကိုအသင့်ဖြစ်နေခဲ့တာပါပဲဒီတနည်းမရနောက်တနည်းလုံးမယ်မရမချင်းနီးလန်းရှာမယ်လို့ကျမနဲ့မတူလောက်အောင်စိတ်အားထက်သန်နေခဲ့တယ်ကျမကိုကျမဂုဏ်ယူခဲ့မိတယ်ဒီဆယ်စုနှစ်တွေကုန်ကျမကမိမိကိုယ်ကိုမိမိစိတ်ပြတ်နေခဲ့တာလေဘာဆိုဘာမှစိတ်မဝင်စားပဲအကုန်လက်လျှော့ထားတဲ့သူတယောက်ဖြစ်နေခဲ့တာကိုကျမစိတ်ပြက်နေခဲ့တာပေါ့အခုလိုဘာမဆိုလုံမယ်အဆုံးထိရှောက်မယ်ဆိုတဲ့ခွန်အားမျိုးကျမစီမှာရှိနေတော့တိတ်အားရမိတာကျင်းနေမိတာအမှန်ပဲလူဆိုတာဒါကြောင့်ကိုကိုကိုချစ်စိတ်လိုသလိုချစ်အောင်လဲနေမရမယ်အပြင်းမဲကြီးကြီးအနာဂတ်ကိုလက်လျှော့ရင်စိတ်ပြက်လက်ပြက်ပဲနေရင်ကိုကိုကိုချစ်စိတ်ကဘယ်လိုဖြစ်လာနိုင်ပါမလဲအတမီစူးစမ်းနေမှကိုကိုကိုချစ်စိတ်ဖြစ်လာနိုင်ပါလေ။ရက်နှဲငယ်ကြတော့စာမူတိုက်ကစာပြန်နေ။ကျမရဲ့စာမူကအစဉ်ပြေပေမဲ့စာအုပ်တော့အဖြစ်ထုတ်ဝေဖို့ရတော့လိုအပ်ချက်တွေရှိနေသေးတယ်တဲ့။ဒါပေမဲ့အက်ဒီတာအဖွဲ့စိတ်ကြိုက်တချို့စာတွေကိုပြင်ဆင်ရေးသားပေးနိုင်ရင်တော့ကျမစာမူကိုထုတ်ပေးပါမယ်ပေါ့။ကျမစာမူကိုမပြင်ချင်ဘူး။ခက်ထန်ထန်စိတ်တစ်ခုဘယ်ကဘလို့မွေးဖွားလာတယ်လဲမသိပေမဲ့အဲ့ဒီစိတ်ကကန့်ကွက်နေပုံပဲ။စာမူကိုပြင်မပေးခြင်းဘူးလို့ကျမစာမူဟာကျမရဲ့ခံစားချက်အမှန်တိုင်းရေးသားထားတာပဲတကယ်လို့ပြင်လိုက်ရင်ခံစားချက်အစစ်မှန်ပဲဟုတ်ပါတော့မလဲအတူရောင်ပဲဖြစ်နေတော့မှလေဒါပေမဲ့ခံစားချက်ကြီးတသက်ရေးထားတဲ့စာမူကစာအုပ်တော်အဖြစ်ထုတ်ဝေဖို့ဆိုတာတိတ်တော့မလွယ်ဘူးမဟုတ်လားစာအုပ်တိုက်ဘက်ကပြောတဲ့စကားလည်းမှန်နေရပဲဒါနဲ့တခြားနီလန်းရောမရှိဘူးလားလို့ကျမအကြောင်းပြန်ခဲ့တော့ဒါဆိုရင်မိမိဖာသာထုတ်ဝေခြင်းတော့ရမယ်ဒါပေမဲ့ကုန်ကျစရိတ်အဖြစ်ငွေ18သိန်းခန့်ကုန်ကျမယ်လို့ပြောလာတယ်။ဖျားကြီးကျမမှာအဲ့ဒီလောက်ငွေကဘယ်မှာရှိမှာလဲ။ဒါဆိုကျမအတွက်စာမူကိုပြင်ပေးလိုက်ဖို့ပဲတတ်နိုင်တော့မှာပေါ့။ဒါတော့ကျမမလုပ်ချင်ဘူး။ဒါပေမဲ့ဒီလောက်များပြားတဲ့ငွေလည်းကျမမှာမရှိဘူး။မရှိတာမှအနှဲငယ်လိုအပ်တာမျိုးမဟုတ်ပဲတပြားမှမရှိတာမျိုးပါ။ကျမအိမ်ကလည်းအရန်ပြည်လေတဲ့အထဲကမဟုတ်ပဲတလားစားတလားတောင်မနှဲလောက်အောင်ပေးနေရသူလေ။ဒီလိုငွေရဖို့ဆိုတာပဲရှိပါမလဲကျမစဉ်းစားလိုက်အောင်မယ်လို့အကြောင်းပြန်ခဲ့တယ်အိမ်မက်တွေကဝေးပါတယ်ဒါပေမဲ့ကျမကတော့အိမ်မက်ကဝေးတယ်လို့ညင်ညူနေမဲ့အစားလက်မလျှော့ဘူးလက်မလျှော့ဘူးလို့ပဲရေရွတ်နေခဲ့ပါတယ်ဒါဟာရှင်တန်ချင်းအနှစ်သာရဖြစ်နေခဲ့တာမို့လို့လေကျမကိုစဉ်းစားဖို့ရာစာအုပ်တိုက်ကတပတ်အချိန်ပေးခဲ့တယ်ကျမစဉ်းစားပြီးရင်ထပ်စဉ်းစားခဲ့တယ်ဒါဟာကျမအတွက်အခွင့်အရေးကောင်းတစ်ခုပါပဲဒါပေမဲ့ကျမဒီစာအုပ်ကိုထုတ်ချင်တဲ့အဓိကအရည်အဝေးချက်ကိုလမ်းလွဲသွားလို့မဖြစ်ဘူးလေ။ကျမဒါကိုကျမခံစားချက်ပေါ်ယူသားစွာပဲထုတ်ဝေချင်တာမဟုတ်လား။ဒါကိုပြင်လိုက်ရင်ဘယ်စစ်မှန်တော့ပါမလဲ။အဲ့နောက်ကျမရှင်းတဲ့ကြည့်ကိုလည်းတိုင်ပင်ခဲ့တယ်။သူတို့ကတော့ကျမစာမူမပြင်ချင်တဲ့စိတ်ကိုနားလည်ပေမဲ့ဒုတိယနီလန်းကိုရွေးဖို့ရလဲလုံလောက်တဲ့အင်အားကျမတို့စီမှာရှိမနေခဲ့ဘူးလေ။ကိစ္စမရှိပါဘူး။ရရဟာဘယ်လွယ်ကူပါမလဲ။လွယ်လွယ်ကူကူနေရရင်လဲဒါဟာဘယ်တန်ဖိုးရှိပါမလဲဒါပေမဲ့ကျမဆုံးဖြတ်ပြီးပါပြီဘလို့နီးနေဖြစ်ဖြစ်ကျမရအောင်လုပ်မယ်လို့ဒါကြောင့်နီးလန်းရှာဖွေဖို့ရပဲရှိတော့တယ်ကျမညနေတဲ့အထိဒီအကြောင်းစဉ်းစားနေခဲ့တယ်အဲ့ဒီနောက်လင်းအကြောင်းစဉ်းစားမိတယ်ကျမအတွက်လမ်းလေးပေါ်လာတာတွေ့ရင်ဝမ်းသာလိမ့်မလားဒီချိန်မှာသူသာရှိရင်ကျမကိုအားပေးနေမှာပဲလို့ပေါ့ဒီချိန်ထဲမှာပဲသူသာရှိနေရင်ကျမဒီစာတွေတောင်ရေးနေပါမလားလို့တွေးမိတယ်သက်ဆိုင်သူရှိနေမိသားလူကိုပိုင်ဆိုင်လူစိတ်နဲ့လွမ်းဆွတ်တန်းတာခြင်းမျိုးမဟုတ်ပါဘူးဒီတိုင်းချစ်ခဲ့မှုတဲ့အတိတ်ကအချစ်တစ်ခုကိုအောင့်မေ့တန်းတာခြင်းတသက်ပါပဲဒါတောင်ကျမလက်ပြမလုံခဲ့ဘူးအခုနောက်ပိုင်းတော့ကျမကိုကိုကိုယူဆိုင်တက်လာပြီကော်ဖီတွေရှော့တောက်ဖြစ်ပြီးလေးတိုက်တဲ့ညတွေအပြင်မှာထွက်ထိုင်မနေတော့ဘူးရာသီဥတုပြင်းတဲ့အခါမိုးရွာရွာနေပူပူပြင်သွားတဲ့အချိန်ထီးဆောင်သွားတတ်တဲ့အကျင့်လည်းရလာပါပြီကျမအပေါ်မှာပြောခဲ့သလိုပဲမိမိကိုကိုချစ်ဖို့ဆိုတာလဲချစ်အောင်နေဖို့လူသေးတယ်မဟုတ်လားကျမအိမ်ရပေါ်မှာလဲနေရင်ဖြက်ခနဲခေါင်းထဲကိုအတွေးတစ်ခုဝင်လာတယ်ငွေချင်းရောဆိုတဲ့အတွေး
ဒါပေမဲ့တိတ်ကိုအန်နီယံများတဲ့အစီအစဉ်ပဲတကယ်လို့ဒီစာအုပ်သာထုတ်ဝေတဲ့အုပ်ရေအကုန်မရောခဲ့ရရင်ကျမအဲ့ဒီအကျွေးကိုပြန်ဆက်နိုင်မှာမဟုတ်ဘူးမိသားစုကိုဝင်ပြီးစေလို့လည်းမဖြစ်ပြန်ဘူးလေကျမအဲ့ဒီအကြောင်းကိုတော်တန်စဉ်းစားကြည့်ပြီးကြည်စီကိုစာလန်းပို့ခဲ့တယ်မနဲ့ငါတို့တွေ့ရအောင်ငါပြောစရာရှိတယ်ကျမတို့တွေ့ချင်းကျမရဲ့အစီအစဉ်ကိုပြောပြခဲ့တယ်သူကကျမကိုကြည့်ရင်ယုံကြည်ချက်ရှိလားလို့မေးခဲ့တယ်အင်းကျမအားနဲ့မန်နဲ့ကိုပြန်ဖြေခဲ့ပါတယ်။အဲဒီနောက်ကျမတို့အစီအစဉ်ဆွဲခဲ့တယ်။အနည်းဆုံးကျမရဲ့စာအုပ်တွေတဝက်လောက်အနည်းဆုံးရောင်းရမှဒီကျွေးကိုကျမဆက်နိုင်မှာ။ဒါကြောင့်ကျမရုံးရမယ်၊စူးစားရမယ်၊ bricks ယူရလိမ့်မယ်။ဒါပေမဲ့ဘယ်တက်နိုင်မှမလဲ။ကျမဖြစ်ချင်တာပဲ။ကျမဘဝရဲ့ပထမဆုံးနေရောင်ခြည်လေးပဲ။ကျမရဲ့ပထမဆုံးလှုပ်ချင်ခဲ့တဲ့အရာပဲ။ဒါကိုကျမချိုးနှိမ်ခဲ့ရင်ကိုကိုကိုခွင့်လွတ်နိုင်မှာမဟုတ်တော့ဘူး။ထပ်ပြီးလဲကျမစိတ်ကနလန်ထူနိုင်မှာမဟုတ်တော့ဘူးလေ။တေချာတဲ့လမ်းကိုဖြောင့်မြူးတဲ့လမ်းကိုမှရှောက်ရှင်ကြတာလူတိုင်းပါပဲ။ဒါပေမဲ့လူဘဝမှာကိုရှောက်မဲ့လမ်းကိုကိုယ်တိုင်ပဲဖောက်ရမှာလမ်းမရှိဘူးဆိုပြီးညှဉ်းညူလိုက်ကံတရားကိုအပြစ်တင်လိုက်လုပ်နေရင်ပန်းနိုင်ကိုမရောက်နိုင်တဲ့ရှုံးသမားပဲဖြစ်နေမှာပေါ့။ကန်းဆက်ကိုရောက်ဖို့လော့တက်မရှိရင်တော့လက်နဲ့လော်ရမှာဘဝခီးပါပဲ။ကျမကိုကံကလည်းအခွင့်ပေးတယ်ထင်ပါရဲ့။ကျမစာအုပ်ထုတ်ဝေမယ်လို့ကြေညာတော့ကျမစာဖတ်သူတချို့ကကြိုတင်စာအုပ်အမှားတွေတင်ကြတယ်။ကျမအယမ်းပြောတာပေါ့အတိုင်းထက်အလွန်ပဲ။ဘဝမှာတခါမှမရဘူးတဲ့ပျော်တွေပဲ။အဲ့ဒီကြိုတင်ရငွေတွေကကျမကိုချေးငွေပဲရော့သွားအောင်ကူညီပေးခဲ့တယ်။လိုအပ်နေတဲ့ငွေချေးကိုပဲချေးယူပြီးကျမစာအုပ်ထုတ်ဖြစ်ခဲ့တယ်။ငွေချေးရတာကိုကျမတိတ်ကြောက်ပါတယ်။ဘာနဲ့မှမတူတဲ့ဝင်လေ။တကယ်လို့ဒီစာအုပ်တွေတာမရောရရင်အဲ့ဒီပမာဏကိုကျမဘယ်ပြန်ဆက်နိုင်ပါမလဲ။ဒါကြောင့်ကျမဘွားဟာဖောင်ဖြတ်ပြီးသားဖြစ်နေခဲ့တယ်။အာတုံခွန်ဆိုင်လုပ်ခဲ့တယ်။စာဖက်သူတွေကိုကိုယ်တိုင်အသိမိတ်ဆွေတချို့ကျေးဇူးနဲ့ delivery ပို့ခဲ့တယ်။နေကစာဖက်သူတွေအတွက်စာတိုက်ကိုကိုယ်တိုင်သွားပြီးတအုပ်ချင်းပါဆယ်ပို့ခဲ့တယ်။ပင်မဲမင်မဲတိတ်ပျော်တာပဲ။ငါစီမှာဒီလိုအင်အားတွေကိန်းအောင်နေရာကိုငါမသိခဲ့ဘူး။ကိုကိုကိုချစ်တဲ့စိတ်တွေကတိုးလာတော့ယုံကြည်ချက်တွေပိုရှိလာတယ်။အဲ့ဒီအခါအလုပ်ပိုကြိုးစားလာပြီးနှစ်ပတ်လောက်ကြာမှပဲကျမချင်းငားထားတဲ့ငွေနဲ့အတူကိုပြန်ဆက်နိုင်ခဲ့တယ်။ကျမဘဝဟာတစ်စစ်ချိုးကိုကွေးချလိုက်သလိုပဲ။ပျော်ပါတယ်၊သိပ်ပျော်တယ်။ဒါ့အပြင်ကျမမှာမိတ်ဆွေကောင်းတွေရှိနေလို့လဲဒီလောက်လုံးနိုင်ခဲ့တယ်ဆိုရမယ်။ကျမကိုအိမ်ကလည်းစက်မထောက်ပတ်နိုင်တော့လို့နေကိုပဲပြန်လာခဲ့တော့လို့ပြောနေခဲ့တယ်။အဲ့ဒီအချိန်ကျမဘဝကကြောက်ကြပါပါပဲ။ကျမရန်ကုန်ကိုတိတ်ချစ်တာလေ။အတက်သိမ့်မရှိတဲ့ကျမလိုအပင်အတွက်ထွက်နေတဲ့အတက်တွေကိုကိုယ်တိုင်ချိုးလိုက်ရင်ဘယ်အတက်မှထထွက်လာနိုင်တော့မှာမဟုတ်တော့ဘူး။ဒါကြောင့်ကျမအတွက်ဒါဟာနောက်ဆုံးခွင့်ရေးဖြစ်နေတယ်။တလားလောက်ကြာမှပဲစာအုပ်တွေအားလုံးရောင်းထွက်သွားတယ်။ကျမအတွက်သုံးဆွဲဖို့ငွေပမာမနာအနှဲငယ်ရလာတော့အိမ်ကကျမကိုမထောက်ပံ့နိုင်တော့လေကျမဘာသာဆက်လက်ယက်တည်နိုင်ခဲ့တယ်။ဒါပေမဲ့ဒီပမာဏနဲ့ကျမခဏသာယက်တည်နိုင်မယ်။ပျော်လဲပျော်ပါတယ်။ကျမလက်နဲ့ကျမပထမဆုံးရှာခဲ့တဲ့ငွေဖြစ်တယ်။ကျမဘွားကအလင်းဖြာလာတယ်လို့ပဲအုပ်နေတဲ့ကလန်ကာကိုကျမကိုယ်တိုင်ဆွဲဖယ်နိုင်ခဲ့တာပဲအလင်းရောင်ကိုမြင်ခဲ့ရတယ်အိမ်မက်ကိုတွေ့လာခဲ့တယ်အဲ့အိမ်မက်ကစာရေးဆရာတယောက်အဖြစ်ရှင်တန်ရက်တည်ဖို့ရာဖြစ်လာခဲ့တယ်အဲ့ဒီအချိန်မှာဒီလိုအတွေးဝင်မိတယ်ဘာမှမရှိသေးတဲ့အချိန်မှာချစ်တစ်ခုပဲရှိနေပြီးကြံတဲ့အရာတွေအားလုံးရလာချိန်မှာတော့အဲ့ဒီအချစ်ကမရှိတော့တယ်လို့ပဲဘယ်လိုခံစားရမလဲအဲ့ဒီအချစ်နဲ့အရာအလုံးကိုလဲလိုက်ရတယ်လို့ပဲကန်တရားကဒီအချစ်ကိုဆွဲထုတ်သွားပြီးတခြားအရာတွေကိုကျမကိုပေးခဲ့တာပဲလို့အိမ်မရတဲ့ညတွေမှာတွေးမိတယ်။အဲ့လိုတွေးမိတိုင်းတိုက်ခတ်နေတဲ့လေညင်းတွေကပိုအေးလာပြီးဘဝကအဆိုးပြေတဲ့အောင်နဲ့တိတ်ဆိတ်ခြောက်ကပ်လာသလိုပဲ။မင်းကိုဆုံးရှုံးလိုက်ရလို့ကိုတို့တက်ပြောင်းလဲလာတယ်လို့မပြောပါနဲ့။စာရီတော့ဆက်ရေးဖြစ်တယ်ဒါမှပဲအသက်ရှင်နေတယ်လို့ခံစားရလို့လေ။သူ့လက်ထပ်ပြီး6လလောက်ကြာတဲ့အထိကျမရဲ့နောင်တကပူပူကြီးလာတယ်လို့ပဲ။ကျမဘွားကပိုအဆင်ပြေလာတယ်။ငွေကြေးစိတ်အခြေအနေအလုပ်အကုန်ပဲ။ဒါပေမဲ့ဓာရီကိုကျမချစ်ရတဲ့လူကိုယင်မီရလိုက်ရတယ်လို့ပဲ။အဲ့ဒီအတွေ့ကအမြဲနှိပ်စက်နေတယ်။တနည်းအားရာကိုငေးတက်ပြီးတွေးတက်ပြီးဆွေးတက်လာတယ်။ဘာဆိုပါမှပြန်ပြင်လို့မရတော့တဲ့အနေထားမှာကျမကမပြုတ်တဲ့ဘဲရာကိုမှမပြုတ်ခဲ့ပဲအချိန်လုံးမှနောင်တရနေတယ်။ကျမအကောင်းဆုံးရွေးချယ်ခဲ့ပြီးနောက်ဆုတ်ခဲ့တာပဲလို့အသိစိတ်ကပြောနေပေမဲ့နှလုံးသားကတွင်တွင်ညင်းတယ်။ဒါပေမဲ့ငါကတော့ငါချစ်သူကိုဆုံးရှုံးခဲ့တာပဲလေတဲ့
ဆုံးရှုံးခြင်းမှာအမှားအမှန်မရှိဘူးလောကအတွက်ကျမကမှန်သူဖြစ်နေရင်တော့ကျမနှလုံးသားအတွက်တော့မှားခဲ့တာပါပဲစိတ်ညစ်တိုင်းအလုပ်ပဲဖိလို့စာပဲဖိရေးခဲ့တယ်လေးလလောက်ကြာမှဒုတိယစာအုပ်ထုတ်ဝေဖို့ကျမပြင်ဆင်ခဲ့တယ်စာအုပ်တိုက်အစ်စ်တစ်ခုကိုသွားရောက်စုံစမ်းခဲ့တယ်အစဉ်ပြေရာနဲ့ကျမစာအုပ်ထုတ်ခဲ့တယ်အဲ့ဒီခါမှာလဲငွေရင်းနှီးထဲလိုက်ရတော့ကျမဘွားကတုံညပြန်ဖြစ်သွားပြန်ပါတယ်ဒါတောင်ထုတ်ဝေရေးဘက်ကိုအကျွေးတင်နေသေးတယ်ဒါပေမဲ့အနည်းဆုံးတော့ကျမလုပ်ငန်းတစ်ခုကိုစတင်လုပ်ကင်နေပြီလေဒီလိုနဲ့ပဲလဲပက်လာခဲ့တယ်ကျမကဇွဲတော့ရှိပုံပါပဲဒီလိုနဲ့မိษွေကောင်းတွေတွေ့ရင်ကျမရဲ့လူတော်မတိုးတဲ့အခြေအနေကနေလဲမနည်းယုံထွက်ခဲ့ရတာပေါ့လူဆိုတာလေ့ကျင့်တဲ့နေထိုင်ခြင်းမဲမဟုတ်လားအချိန်ကမြန်မြန်ပဲလဲပက်ခဲ့တယ်လင်းတို့ဇနီးမောင်နှံရဲ့မင်္ဂလာသက်သန်းကတစ်နှစ်ပြည့်ခဲ့တယ်။ကျမရဲ့အသေးခွဲယောဂါကလည်းအရှင်းမပြောက်သေးပေမဲ့ဆေးရုံဆင်းလို့ရတဲ့အနေထားတော့ရောက်လာခဲ့ပြီလေ။ဒီလိုနဲ့ရက်တွေလတွေနှစ်တွေကျမနှစ်ရက်တွေကတော့စာတွေရေးရင်မိုးရွာတဲ့အခါမိုးဆက်တွေငေးရင်ညွေခါညဘက်တွေပူပြင်းရင်ပြေးလွှာရင်တွေးတော်ရင်ပဲနှစ်တွေကုန်ဆုံးလာခဲ့တယ်။လမ်းခွဲပြီးနောက်ဘယ်အခြေအနေကအနာကျင်ရဆုံးလဲသိလား။ငါကတယောက်တည်းနာကျင်ကြေကွဲနေရချိန်မှာသူကတခြားတယောက်နဲ့အတူရှိနေမယ်ဆိုတာပဲစက္ကန့်တိုင်းမိနစ်တိုင်းအဲ့ဒီအတွေးနဲ့လောင်မြိုက်ပူပြင်းခဲ့ပြီးထီးကျန်ရတယ်လမ်းခွဲခြင်းကလူကိုဘာလို့ရင့်ကျက်စေလဲသီလားလောကရန်နာကျင်မှုကိုခံနိုင်ရည်ရှိသွားစေလို့ပဲနာကျင်မှုတွေခဏခဏခံနေရတော့ခံနိုင်ရည်တဆင့်မြင့်လာတာပေါ့ဒီလိုနဲ့သူတို့လက်ထပ်ခဲ့တာနှစ်နှစ်ပြည့်လာခဲ့ပြီကျမတို့လမ်းခွဲခဲ့တာ၃နှစ်လန်းခွဲခဲ့တယ်လို့ပြောလို့တောင်ဘယ်ရပါမလဲကျမကသူ့ရဲ့ချစ်သူနေရာကိုတောင်မရခဲ့တာလေအဲ့ဒီချိန်တွေကတိတ်ပူပြင်းတာပဲနောက်လူရတာဆိုကျမကတစ္ဆာဖောက်ခံရတယ်လို့ဆိုလို့ရအောင်မယ်ရှေ့လူနဲ့ပြန်ပတ်သက်တဲ့အခါတစ္ဆာဖောက်တာကကျမဖြစ်မနေဘူးလားအိုးဒီလိုလဲမဟုတ်ပါဘူးသူတို့လန်းခွဲပြီးလို့ငါနဲ့တွေ့တာပဲဒါပေမဲ့လည်းသူကပထမလူလေအဲ့ဒီအတွေ့တွေပြန်တွေ့မိတိုင်းအချစ်တွေကင်းစင်လာတော့လင်းကိုမုန်းမိတယ်အချစ်ကမျက်စိတွေကိုကြွယ်ထားတော့ကျမအမှန်ကိုမမြင်နိုင်ခဲ့ဘူးလေဒါပေမဲ့လည်းပြီးခဲ့ပြီပဲအဲ့ဒီနှစ်တွေတည်းကျမတယောက်တည်းပါပဲနှလုံးသားကခန္ဓာကိုယ်တစ်ခုလုံးနဲ့သဘောထားကွဲလွဲပြီးမပျော်တော့တယ်လို့ပဲကျမဘွားကအရင်ထက်အဆဆရရအသက်ရှူချောင်လာပေမဲ့နှလုံးသားကတော့တိတ်ဆိတ်နေတာပဲကျမကိုပိုးပန်းသူတွေအရင်ထက်ပေါ်များလာတာမျိုးတော့ရှိတာပေါ့ဒါပေမဲ့ကျမနှလုံးသားကကျမကိုစိတ်ဆိုးနေပုံပါပဲဟဲ့နင်အသက်23ပြည့်ပြီမဟုတ်လားဒီစားတွေဘာတွေထားတော့လေဒီနှစ်တွေမှာထုတ်မပြောစဘူးကြည်ကကျမကိုထုတ်ပြောတယ်ကျမတို့ကြားမှာအလုတ်အကြောင်းတွေပဲပြောဖြစ်ခဲ့တယ်အချစ်အကြောင်းမပြောဖြစ်ခဲ့ဘူးဘူးကျမနီးတူကြည်လဲပြေးလဲလာခဲ့တယ်အိမ်ကနေထွက်လာပြီးတနိုင်တစ်ပိုင်စီးပွားရေးလေးနဲ့ရက်တီနေနိုင်ခဲ့ပြီကျမကြည်ကိုဘာမှပြန်မပြောပဲရင်နေခဲ့တယ်မမေ့သေးဘူးလားနဲ့နမီတက်ပြောစရာမလိုဘယ်ဖြစ်တည်မှုကိုလဲဆိုတာကျမတို့သိနေရပဲလေကျမခေါင်းခါခဲ့တယ်မဟုတ်ပါဘူးဘယ်နှစ်တောင်ကြာနေပြီလဲဒါဆိုပါလဲနင်ကြီးစားမထားတာ၄နှစ်ရှိတော့မယ်၃နှစ်လောက်ပဲထင်တယ်ကျမပြန်စားနောက်နေခဲ့တာပါဟဲ့နင်းကိုကြိုက်တဲ့သူတွေဒီလောက်များတာပြန်မကြိုက်ဘူးလားမကြိုက်ဘူးကျမကိုကြည်ကကြည်နေတယ်ဘာမှဆက်မပြောပဲရှုံးကတော့လင်းကြောင်ကျမခံစားရတာမြင်မိကလေးကရီးစားမထားဖို့ပဲအမြဲပြောနေခဲ့တယ်။ဒါပေမဲ့ကြည်ကကျမတစ်ချိန်အထီးကျန်မှဒါမှမဟုတ်မပြောက်တဲ့ဒဏ်ရာတွေရနေမှကြောက်နေပုံပါပဲ။ငါကဆုံးရှုံးရမှကြောက်တာ။ငါရဲ့မပြည့်စုံမှုကြောင့်ချစ်တစ်ခုကိုဆုံးရှုံးရမှကြောက်တာ။နင်ကအခုဘာတွေမပြည့်စုံနေလို့လဲ။ကျမခေါင်းယမ်းခဲ့တယ်။မပြောတတ်တော့ပါဘူး။အဲအကြောင်းမဟုတ်ဘူးလေနင်သိပါတယ်။ကြည်ကကျမကိုနှစ်သိမ့်နေ။မဟုတ်မှန်းသိပေမဲ့နင်သိပါတယ်ငါကတခုခုကိုငါပြစ်ပဲငါရှာတဲ့လူလေးအဲ့ဒီချိန်တုန်းကငါသာပြည့်စုံတဲ့လူတယောက်ဖြစ်နေငါတို့လက်တွဲနိုင်ခဲ့မလားမပြောနိုင်ဘူးလေအဲ့ဒါနဲ့မဆိုင်ပါဘူးတကယ်အချစ်ကအဲ့ဒါတွေမလိုပါဘူးကြည်ကကျမကိုပြန်ပြောတယ်ကျမဆက်ပြောပြခဲ့တယ်ငါဒီလောက်စူးစမ်းနေထိုင်နေတာတစ်ချိန်ငါချစ်ရတဲ့သူထပ်တွေ့လာရင်ငါရဲ့မပြည့်စုံမှုကြောင့်နောက်တစ်ချိန်မကွဲချင်လို့ပဲအဲ့တော့အရှာတွေ့လာချစ်သူမတွေ့ဘူးဒါပေမဲ့တနေ့နေ့မှာတယောက်ယောက်နဲ့တွေ့မယ်ဆိုတာတော့သိနေတယ်။ငါကတော့နင်းပြိုကြီးမဖြစ်ဖို့ပဲမျှော်လင့်တာပဲ။ကျမတို့ရဲ့စကားဝိုင်းကဆဆနောက်နောက်နဲ့ပဲပြီးဆုံးသွားခဲ့တယ်။စာရေးစရာဖြစ်လာတဲ့အခါလောက်ကင်ကြောင့်ထီထွေးဆက်ဆံရတဲ့လူကလည်းများလား
ခုံချိန်လေးကလည်းရှိလာပြီးကျမကိုယ်တိုင်လည်းအရင်ကလိုအေးဆက်ဆက်ငိုင်းတိုင်တိုင်ကောင်းမလေးဘွားကနေနှွေးထွေးကျင်နာတက်တဲ့မိန်းကလေးတယောက်ဖြစ်နေနိုင်အောင်ကြိုးစားလာတော့ကျမကိုမျက်စိကျနေကြတဲ့ယောက်ျားသားတွေကလည်းများပါတယ်လူတွေဟာသူတို့ရောက်နေတဲ့နေရာအဆင့်တန်းလိုက်တွေ့ဆုံရတဲ့လူတွေကလည်းကြွားချားသွားတတ်ပါတယ်เจ้าหนี้ရွယ်တုန်းကเจ้าသားနဲ့ပဲတွေ့ခဲ့ပေမဲ့လောက်ခွင့်ရောက်လာတော့ဆိုင်ရေးဆရာတွေလုပ်ငန်းရှင်တွေကိုနဲ့တန်းတူစူးစမ်းနေတဲ့ပညာတတ်တွေနဲ့ပူးပေါင်းတွေ့လာရတာပေါ့ဒီနှစ်တွေမှာကျမကိုပိုးပန်းသူတွေများပြီးကျမငင်းရက်เสียထွေထွေထူးထူးမရှိပါဘူးသူတို့ဟာပညာလဲတက်တယ်လို့ဂုံလဲရှိကြတဲ့လူတွေပါအဲ့လိုဆိုတိုင်းကျမစိတ်ကလက်ခံเสียအကြောင်းပြချက်လဲထွေထွေထူးထူးမရှိဘူးလားဂုံမှတ်ပြီးရွေးရမလားကျမကိုယ်တိုင်လဲဂုံရှိတာပဲဒါဆိုငွေမက်ပြီးရွေးရမလားကျမကိုယ်တိုင်လည်းငွေချနိုင်တာပဲကျမဘာကူမှမမက်ပါဒါအပြင်ဂုံဒရက်တွေပေါ်သလောက်အချစ်တော့မတွေ့ရသလောက်ပါပဲကျမစိတ်ကလက်ခံခြင်းနဲ့လူမတွေ့ပါကျမဘဝရဲ့အချစ်ရေးမှာအဆိုးရွားဆုံးအဖြစ်နဲ့ပြန်မဆုံစည်းနိုင်တဲ့လမ်းခွဲခြင်းမျိုးနဲ့ပထမအချစ်မှာတင်ကြုံတွေ့ခဲ့ရပြီပဲကျမအတွက်တော်ရုံတန်ရာတွေကမတိုးတော့သလိုတော်ရုံချစ်တွေကလည်းမတိုးတော့ဘူးလင်းတဲ့တုန်းကကျမထင်ခဲ့တာပေါ့သူကတော့ကျမကိုဖြူစင်စွာချစ်ပြီးကျမအပေါ်မှာလည်းအိမ်ထောင်တစ်ခုဘွားတစ်ခုအတူတူတည်ဆောက်ဖို့ရာအထိရည်ရွယ်ထားခဲ့လို့ချိန်တစ်ခုလိုအပ်နေတယ်လို့ထင်ခဲ့တာအဲဒါကြောင့်ကျမစောင့်ဆိုင်းခဲ့တယ်ယုံကြည်ခဲ့တယ်သူချစ်ဆိုတဲ့စကားကိုယုံပြီးတကယ်တမ်းကျကိုကပဲချစ်ခဲ့ရတယ်လင်းလဲကျမကိုအစကတော့ချစ်ခဲ့တာပဲလေနောက်ကျမှမချစ်တော့တာကတော့တပိုင်းပေါ့ဒါကြောင့်ကျမတို့ဘဝမှာအချစ်နှမျိုးရှိလိမ့်မယ်သူချစ်နဲ့ကိုချစ်ကျမလည်းငယ်စဉ်ကတော့စိတ်ချမ်းသာဖို့ဆိုသူချစ်ကိုရွေးချယ်ရမယ်လို့ထင်ခဲ့တာပါအချစ်ကပြောင်းလဲလွယ်တဲ့သဘောတရားရှိတယ်ဆိုရင်သူချစ်လည်းပြောင်းလဲမှာပဲကိုချစ်လည်းပြောင်းလဲနိုင်တာပဲဒါပေမဲ့သူတစ်ပါးရဲ့အချစ်ထက်တော့ကျမကိုယ်တိုင်ရဲ့အချစ်ကိုပဲပိုယုံကြည်တယ်သူချစ်ကိုရွေးလဲပြောင်းလဲသွားမဲ့အတူတူကိုချစ်ကိုစောင့်ရင်ဘဝအတွက်စူးစမ်းနေထိုင်မှုတွေးဖြစ်တယ်ဒီရဲ့ပိုင်မိုးရင်းကစောင့်ဝင်ကစားဖြစ်နေတော့ကျမကြီးကတချောင်ချောင်ကျမဝတ္ထုသစ်စရည်နေချင်းလူရောစိတ်ပါပင်ပန်းနေတာပေါ့အားနေနေတော့အဖျားကဝင်လွယ်ပြီးနှာစေးလိုက်ချောင်းဆိုးလိုက်နဲ့ညက်နေဘက်တွေကိုကနှွေးနှွေးလေးဖြစ်နေတာရက်တော်ကြာနေပြီကျမရဲ့ထုံးစံအတိုင်းအိမ်မှာပဲအောင်းနေလိုက်စေးလေးတောက်လိုက်နဲ့နေလာတဲ့ရက်တွေကလည်းတဖြည်းဖြည်းကြာလာတော့လူကအားပါနေလာပြီဒီလိုနဲ့ပဲကျမတို့အနီးအနားကစေးုံမှာတော့စေးကန်းလေးတော့ပြမှာပါလို့စင်ကြင်မိလာခဲ့တယ်ကြည်နဲ့ရွှန်းနဲ့ကလိုက်ပေးမယ်ပြောကြပေမဲ့ကျမအပူမပေးချင်တာနဲ့ပဲညက်နေအားလက်တဲ့အချိန်မှပဲကို့ဘာသာအနီးနားကစေယုံကိုထွက်လာဖြစ်တယ်။အပြင်ထွက်လာကန်ဒီကောင်းငင်ကိုကြည့်တော့ကောင်းငင်ကကြည်လင်နေတော့မိုးမြွာလောက်တာနဲ့ထီးမြူသွားဖို့ဆုံးဖြတ်ခဲ့တယ်။အဲဒီနောက်စေယုံကလည်းအနီးနားမှာပဲရှိနေတော့ခြေချင်းလမ်းလျှောက်ထွက်လာခဲ့လိုက်တယ်။ကျမစေယုံကိုရောက်တော့ပြင်ပလူနာဌာနမှာစီရင်သွင်းပြီးကို့လက်ရောက်ဖို့ထိုင်ဆောင်နေတော့ရန်ကုန်မိုးကထုံးစံမပြတ်ကြည်လင်နေတဲ့ကောင်းငင်ဟာရုတ်တရက်မဲမောင်လာပြီးမိုးတွေတဲကြီးမဲကြီးရွာချပါလေရောဒါပေမဲ့ကျမဆေးကန်းဝင်ပြပြီးတဲ့အချိန်နဲ့ဆိုရင်တော့မိုးကတိတ်လောက်မှာပါလေလို့ပဲတွေးပြီးစေယုံမှန်တကားပေါင်တွေကနေစီးကျနေတဲ့မိုးရေဇက်တွေကိုငင်းနေလိုက်တာချိန်ကုန်လို့ကုန်မဲမသိဖြစ်နေတော့ကျမနဲ့မီအလှဲ့ရောက်လာလို့ဝင်ပြီးစစ်ဆေးမှုခံယူတယ်အဲ့နောက်ဆရာဝန်ကကျမရဲ့စစ်ဆေးချက်အဖြေကိုပြောပြတယ်ဆေးစစ်မှုမှာတော့ယောဂထွေထူးမရှိပါဘူး။နှလုံးခုန်မြန်တဲ့အခြေအနေတခုတော့တွေ့ရပေမဲ့ကော်ဖီတို့ကဖိန်းတက်ပါတဲ့ဖျော်ရည်တို့လျှော့ပြီးနှလုံးအားစေးလေးနည်းနည်းတောက်ပေးလိုက်ရင်အဆင်ပြေမှာပါ။ပြင်ပဌာနမှာဆေးထုတ်လိုက်နော်။နှစ်ပတ်စာဆေးယူသွားပြီးကိုယ်ဝင်တစ်ချက်ပြန်လာဆက်လိုက်ပေါ့။ဟုတ်ကဲ့ပါဆရာ၊ကျေးဇူးပါ။နှလုံးခုန်မြန်တာတဲ့။ဒါဟာကျမရေးနေတဲ့ဝိထုတို့ရဲ့နောက်ဆက်တွဲအကျိုးပဲဖြစ်ပါလိမ့်မယ်။ဝိထုဆိုတာကလည်းလူရောစိတ်ပါဝင်ပြီးခံစားရေးသားတဲ့အမျိုးအစားဆိုတော့ဝထုတော့အုပ်ပြီးသွားရင်ကျမရေခဏရိုင်လဲသွားတာဟာဖြစ်နေကြပါပဲကျမဆေးထုတ်ပြီးပြန်ဖို့အတွက်အပြင်ကိုကြည့်တော့မိုးကစောစောကလောက်မသေးတော့ပေမဲ့ဖွဲဆုပ်ဖွဲဆုပ်လေးတော့ကျနေသေးတယ်ထီယူလာခဲ့ရင်ကောင်းသားပဲလို့တစက်ကလေးမှမတွေးမိကျမကနောင်တမရတတ်တဲ့အမျိုးမဟုတ်လားဆေးရုံထဲမှာစက်ထိုင်နေဖို့ကလည်းဆေးရုံနံ့ကိုမခံနိုင်တဲ့အပြင်ဘက်ကတနေရာရာမှာမိုးခိုနေဖို့ပဲဆုံးဖြတ်လိုက်ပြီးအပြင်ကိုထွက်လာခဲ့တယ်အဲ့ဒီနောက်ဆေးရုံရဲ့အုတ်တိုင်းနားမှာတစ်ပင်တွေအုပ်အုပ်ဆိုင်ဆိုင်နဲ့ခေါင်မိုးစွန်းထွက်နေပြီးမိုးခိုလို့ရမယ့်နေရာကိုရွေးလိုက်တယ်။အနားမှာစက်ကူပန်းတွေလည်းရှိနေတော့ကျမအတွက်မိုးခိုရင်အချိန်ဖြုံးအတွင်းနဲ့ချဲလို့ရတဲ့အချိန်ခါကောင်းမယ်။အနီးနားကိုကဲခတ်ကြည့်တော့ကျမရောက်နေတာကနှလုံးဌာနရဲ့အဝင်ဝအနီးနားမှာဖြစ်နေပါတယ်။ဒါပေမဲ့လည်းအဝင်ထွက်အရန်ရှုံမနေရနဲ့
ဒီနားမှာပဲခဏမိုးကိုဘူဆုံးဖြတ်လိုက်တယ်။ကျမရန်ကုန်မိုးအကြောင်းတွေးမိသေးတယ်။ရုတ်တရက်ရောက်လာပြီးရုတ်ချီးပြန်ပြောက်ကွယ်သွားတတ်တဲ့သဘောတရားတွေလေ။တချို့လူတွေကကျမတို့ဘဝအတွက်မိုးပြေးတွေနဲ့တူတယ်။ဖြက်လျှောက်တာတာပဲ။ချို့လူတွေကမိုးသေးတွေ။ရွာတုန်းကလည်းအချိန်အဟုန်နဲ့တိတ်သွားတဲ့အခါမှာတော့ဘဝထဲမှာသူ့ရဲ့အငွေအသက်တွေ side effect တွေကျန်နေခဲ့သေးတယ်။ကျမအတွေးနယ်ချဲ့နေစဉ်အတွင်းမှာလျင်မြန်တဲ့အဖြူရောင်လိုလိုအရှိန်တစ်ခုကကျမဘေးကဖြတ်သွားသလိုခံစားရတယ်။စက္ကူပန်းတွေဟာမတိမတာလှုပ်ခတ်သွားလေသလား။မိုးဆက်တွေဟာကြည်လင်သွားပြီလားလို့မတွေးနိုင်လောက်အောင်တိုးတောင်းတဲ့လျင်မြန်မှုတစ်ခု။လူတယောက်ဖြတ်သွားခြင်းလား။လေယူးသုံသွားခြင်းလား။ကျမခေါင်းလှည့်ကြည့်မှအဲ့ဒီလူကအမိုးအောင်ရက်လို့အရက်ဂျူတီကုတ်အဖြူရောင်ကိုခြုံကမိုးရေတွေကပြေးလာပုံရတယ်။ရေတစွန်းစစဆိုနေတဲ့ဂျူတီကုတ်ကိုခောက်ကလက်နဲ့ပိုက်ပြီးမိုးရွာနေတဲ့အပြင်ကိုသူကပြန်ကြည့်ကျမကသူ့ကိုအကြည့်ပထမဆုံးသစိမ်းတယောက်ကိုသတိပြုမိတာကမျက်ဝန်းနက်နက်တွေကြည်လင်နဲ့ထင်ရှားတဲ့ပြက်သားတဲ့နှွေးထွေးတဲ့နူးညံ့တဲ့စတဲ့အရာအလုံးပေါင်းစပ်ထားသလိုပြီးပြည့်စုံနေတဲ့မျက်ဝန်းနက်တွေကိုမျက်လုံးချင်းစုံမိခဲ့တယ်ထူးခြားသောတစ်ခုကဒီမျက်ဝန်းနက်တွေကိုရင်းနှီးနေသလိုခံစားချက်မျိုးသူကလည်းကျမကိုပြန်ပြီးစူးစိုက်ကြည့်နေတယ်။တဖြည်းဖြည်းမျက်ဝန်းနဲ့တွေနဲ့နီးကပ်နေတဲ့မျက်ခုံးနဲ့တွေ၊နှာရန်စင်းတွေ၊တွယ်နေတဲ့မေးရိုးတွေ၊ညိုနေတဲ့အသားရည်မပားမထူတင်းနေအောင်စေ့ထားတဲ့နှုတ်ခမ်းတွေဒါတွေကိုသတိထားမိတဲ့နောက်တွေးမိတာကတဏှာရာမှာခဏခဏတွေ့ဝူးနေတဲ့ရုပ်မျိုးပါလား။ဒါပေမဲ့ကျမသူ့ကိုလုံးဝမသိတာတော့သိကြပါရဲ့။ကျမတို့အချင်းချင်းမျက်လုံးချင်းစုံမိနေတော့သူ့ရဲ့နှုတ်ခမ်းကရုတ်တရက်မတိမတာကွေးတက်လာပြီးခေါင်းကိုတစ်ချက်ငုံပြကနှုတ်ဆက်တယ်။ပြီးတော့ဆေးရုံထဲကိုခက်သွက်သွက်ပဲဆက်လျှောက်သွားတယ်။ကျမအတွေ့ထဲမှာကြံနေခဲ့တာကငါသူ့ကိုတိတယ်လို့ပဲရင်းနှီးလိုက်တာဆိုတဲ့အတွေ့တစ်ခုသား။ဟုတ်ကဲ့ပါရှင်။စောင်းလေးကိုဒီမှာပဲခေတ္တခဏရနာလိုက်ပြစီရှင်။နားစင်အားပေးကြသူအားလုံးကိုကျေးဇူးများ၏တင်ပါတယ်ရှင်။ကျမ်းမာပေးကင်းကြပါစေ။